အခုနှစ်တွင် NASA ကကျင်းပသွားဖို့ပြင်ဆင်နေတဲ့ရွှေကောက်ပွဲအပေါ်ဒီပားနိုင်ငံတွေကိုတွားရောက်ပြီးအလုပ်လုပ်ကင်လျက်ရှိတဲ့မြန်မာရွှေပြောင်းလုပ်သားတွေအနေနဲ့ဘလို့သဘောထားရှိတယ်လဲဆိုတာကိုသိလို့နေကြပါတယ်။ပြပရောက်ရွှေပြောင်းမြန်မာအများစုဟာ NASA ကကျင်းပမဲ့ရွှေကောက်ပွဲအပေါ်စိတ်မဝင်စားကြတယ်လို့လက်မခံကြကြောင်းပြောပါတယ်။တချို့ကတော့ရွှေကောက်ပွဲဖြစ်မဖြစ်ဟာမိမိတို့အတွက်ထူးခြားဖြစ်စဉ်တွေကိုမမြင်မိကြောင်းဆိုကြပါတယ်။ထိုင်းနိုင်ငံမှာအလုပ်လုပ်ကင်နေတဲ့ကိုမိုးလေးကသူအနေနဲ့2020ခုနှစ်အထွေထွေရွေးကောက်ပွဲမှာဆန္ဒမဲကိုထည့်ခဲ့ပြီးဖြစ်တဲ့အတွက်နာဆာကပြုလုပ်မဲ့ရွေးကောက်ပွဲမှာဆန္ဒမဲထည့်မှာမဟုတ်ဘူးလို့ပြောပါတယ်ကျွန်တော်တို့ရပြည်သူကလိုလားတဲ့ဆိုရအောင်ပြည်သူကပြည်ထောင်ရတဲ့ဆိုရအောင်မဲပေးခဲ့ပြီးဆိုတော့ရွေးကောက်ပွဲဖြစ်ရင်လည်းကျွန်တော်တို့ကလည်းမဲပေးမှာမဟုတ်ဘူးဒါပြကျွန်တော်တို့ကမဲလည်းပေးခဲ့ပြီးပြီလေစစ်ကောင်စီကလုပ်မယ်ဆိုရင်ဘယ်လိုပဲပြည်ပဲဘယ်လိုမျိုးပြည်သူစီကပြည်သူဆိုရဆိုတာပေါ်ပေါက်လာမှာမဟုတ်ဘူးဘာဖြစ်လဲဆိုတော့ပြည်သူအာဏာပြည်သူပဲပြန်မရတာသူတို့လည်းအောင်မသူတို့မျိုးမျိုးလုပ်နေတာဟဲ့အပြုလို့လည်းဆိုကျွန်တော်တို့မြန်မာပြည်သားလည်းခုလက်ရှိတရားမဝင်ဘူးနော်အောင်လန်နဲ့တက်လာတယ်ထိုင်းနိုင်ငံရောက်တယ်ပတ်စပို့လေးလောက်ကြတယ်ဘက်ရက်တယ်ဗျာ3လလ1000ခွဲ2000ကုန်ပြီးတဲ့ပြီခါဘက်ရက်ပြီတခါပတ်စပို့စာအုပ်တရားစာအုပ်စခါပြန်လောက်ရ8000 8000ကုန်ပြန်ကုန်ပြီးတဲ့ခါဗီဇာထပ်ထိုးပြန်တရား3လတော့ပြီးတဲ့ခါခါဝက်ပေါ်မင်းပြန်တော်ပြန်ဆိုဒီ9လတော်ပြန်ပါဗျာထိုင်းမြန်မာငွေ340 300လောက်အများဆုံးပေါ့လားသူတရားဆိုတော့မရှိတဲ့ဟာလို့ဆိုတော့ဘာဖြစ်လဲဆိုမြန်မာနိုင်ငံမှာခုလက်ရှိစစ်ကောင်စီကိုတရားလဲရှင်းမှာသုံးမကြလို့ပေါ့သူတို့ကိုတိုင်သူတို့ကိုတိုင်လဲပါတခုလဲကူညီထောက်ပံ့မှုမရှိဘူးတိတိယောက်မလုပ်ဘူးဆိုတော့မြန်မာနိုင်ငံသားလဲရပြည်တွင်းထဲမှာပြည်ပမှာတော့တော်ဒုက္ခရောက်တာဒါကြောင့်ရွေးကောက်ပွဲဖြစ်ခဲ့ပြီးအရက်သားအစိုးရတက်ခဲ့သည်ရှိတော့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာရွှေ့ပြောင်းလှုပ်သားတွေမှာအခုလိုမျိုးဒုက္ခတွေကြုံတွေ့ရအောင်မှဖြစ်ကြောင်းလဲသူ့ရဲ့အမြင်ကိုပြောပါတယ်ဒါအပြင်ရွေးကောက်ပွဲပြုလုပ်မယ်ဆိုတာကပဋိပက္ခတွေပုံမဖြစ်ပွားလာနိုင်ပြီးနိုင်ငံရေးစီးပွားရေးနဲ့လူမှုရေးပိုင်းတွေမှာလည်းတက်ရောက်မှုတွေရှိလာနိုင်တာကြောင့်စိုးကျိုးဘက်ကိုပိုရောက်သွားမှာဖြစ်တယ်လို့မလေးရှားနိုင်ငံရှိရခိုင်ဒုက္ခသည်များဗဟုစီအာမညွှန်ကြားရေးမှူးချုပ်ဦးညီညီလင်းကစီအန်အိုင်သတင်းဌာနကိုပြောပါတယ်။ယူဆောင်ဝင်မဖြစ်လေဒီတိုင်းပါပဲဒီတိုင်းဒီမြန်မာနိုင်ငံစေတနာဆက်လက်ပြီးတော့ယူဆောင်ဝင်လုပ်ရင်ဆက်ပြီးတော့ပုံပြီးဆိုးလာမယ်ယူဆောင်ဝင်လုပ်ရင်ဒီတိုင်းပုံပြီးဆိုးလာမယ်ဆိုတော့နှစ်ခုလုံးကတော့အတူတူပါပဲတိတ်တော့မထူးခြားလာပါဘူး။ဒါရေကောက်ပွဲလည်းအတင်းအားမှာဒီလိုဆက်ကမ်းမှုပါပဲလုပ်နေတယ်။တိုင်းပြည်ရဲ့လူမျိုးနဲ့တက်ဖို့ကပုံဖြစ်လာလေဒီဘက်ရောက်ဒီတိုင်းရင်းသားတွေမှာလူ့သမားတွေမြန်မာတွေနေတဲ့ပုံပြီးတော့ကြက်ပြီးခက်ပြရလို့ပုံများလာမှာပေါ့နော်။မလေးရှားကလည်းတင်းရောက်ခွပြေးလာကြတယ်ဆိုတာအဲဒါနဲ့တင်းရောက်ဆိုတာကဒီဒီနောက်ပိုင်းရောအနာဂတ်နဲ့နောက်ပိုင်းထွက်လာတာများတယ်။ဟိုအဲ့ဒါလေဒီလိုနိုင်ငံအတွက်လှုပ်ရှားနေရစကားပြောရဖြစ်လာတာပေါ့နော်။ဘာလို့လဲဆိုရင်ရေကောက်ပွဲလုပ်နေတယ်အဲဒီအစိုးရလည်းအစီအလဲအောင်ပါဘောတိုင်းနာလည်းတကယ်ရယ်ဆက်လက်တုံ့ပြန်လည်းအောင်ပါပြည်သူရလည်းဆက်လက်ဆက်နေနေကြအောင်ပါဆိုတော့ယူဆောင်ဝင်ဆိုတာအတင်းအားမှလုံလို့ရတာမဟုတ်ဘူးလေပြည်သူဆန္ဒနဲ့ကတော့ညီချက်မှုရှိရယ်ဟိုအတင်းအားမှလုပ်တဲ့ယူဆောင်ဝင်ကတော့ညီချက်မှုကိုမရနိုင်ဘောနော်ပုံပြီးတော့ပဋိပက္ခကိုဥတည်တဲ့အတင်းရုံးကြီးတို့အများကြီးဆောင်လာနိုင်တာပေါ့မြန်မာနိုင်ငံသားအများဆုံးတွားရောက်လုပ်ကိုင်တဲ့နိုင်ငံတနိုင်ငံဖြစ်တဲ့တောင်ကိုရီးယားနိုင်ငံမှာတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုတွေရှိပြီးအခုအနေထားကိုမတရားဘူးလို့ယူဆသူတွေရှိတယ်လို့မိမိနဲ့မသက်ဆိုင်ဘူးဆိုပြီးခံယူသူတွေလည်းရှိတယ်လို့ဘူဆန်မျိုးရှိအလုသမားရွှေပြောင်းနေထိုင်သူများကိုညီထောက်ပံ့ရေးစင်တာမှတာဝန်ခံကိုခန့်နေကြီးက CNN သတင်းဌာနကိုပြောပါရယ်ဒါပေမဲ့လည်းတောင်ကိုရီးယားနိုင်ငံဟာဒီမိုကရေစီနဲ့လူ့အခွင့်အရေးဦးစားပေးနိုင်ငံဖြစ်တာကြောင့်ရွေးကောက်ပွဲဖြစ်ပွားခဲ့ပါကလည်းစန့်ကျင်တဲ့မြန်မာနိုင်ငံသားတွေကိုဆက်လက်နေထိုင်ခွင့်ပေးမယ်လို့ယူဆကြောင်းလည်းသူကပြောပါရယ်။ကျန်တဲ့ဟိုအင်ဒီးယားကြီးထိုင်းနိုင်ငံလိုမလေးရှားလိုတို့နေသားမျိုးကတော့ဒီလိုဆရာနာရှင်ဘက်ကနိုင်သွားလို့ရှိရင်သူတို့နိုင်ငံမှာထပ်ပြီးတော့ဒိုးပဲသူတို့လူခွင့်ရင်းကနေထိုင်နေလေပေးမလားမပေးလားဆိုတဲ့အားတော့ကိုရီးယားလောက်တော့အရင်ဟိုလက်ကမဲ့လေးကကျွန်တော်တို့တော့မထင်မိဘူးပေါ့။ဒါဆိုတော့အင်ဒီအဲ့ဒီနိုင်ငံကြီးကိုတိုင်ကိုနိုင်ကိုကဒီမျိုးဟိုဒီမိုကရေစီစံမြင်စံမြင်ကြီးအရင်လင်းကြပြီးတော့ဒီစီးပွားရေးကိုပဲပေါ့နော်သူတို့ကတော့ဒီဒီမိုကရေစီလက်ခွင့်ရေးဆိုတာတဲ့ကိုယ်နိုင်ငံရဲ့စီးပွားရေးဘယ်လိုအဆင်ပြေမလဲဆိုတာကိုကြည့်ကြတယ်ဦးစားပေးတဲ့နိုင်ငံဖြစ်တဲ့အတွက်ဒါတော့စစ်တပ်ကနိုင်စစ်တပ်ဘက်ကပဲနိုင်ငံကြီးကိုလေးသွားပြီးတော့ဒီဘက်ကအန်ဂျီဘက်ကအန်ဂျီဘက်ကပြည်သူဘက်ကနိုင်နေဆိုလို့ရှိရင်ဒါကြောင့်ဒီလိုက်နေမယ်အနေအထားမျိုးဒီဟိုတို့ကျွန်တော်တို့တော့ဟုတ်တော့မှန်းကြည့်ရပါတယ်နာဆာကဥက္ကဋ္ဌဟာအခု2023ခုနှစ်အတွင်းအထွေထွေရွေးကောက်ပွဲကျင်းပမှာဖြစ်ကြောင်းနဲ့အနိုင်ရတဲ့နိုင်ငံရေးပါတီကိုနိုင်ငံတော်အာဏာလွှဲအပ်မှာဖြစ်ကြောင်းပြောကြားထားတာပါလက်ရှိမှာတော့မတ်လ10ရက်နေ့အထိပြည်အောင်စုရွေးကောက်ပွဲကော်မရှင်ထံမှအမှတ်ပုံပြင်တင်တဲ့နိုင်ငံရေးပါတီ19ခုအထိရှိကြောင်းလဲနိုင်ငံတော်ပိုင်သတင်းစာမှာဖော်ပြထားပါတယ်